လုံးမဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အင်္ဂလန် Premier League ပွဲချုပ်နဲ့ FA ကတော့လီဗာပူးနဲ့ Arsenal တို့ကံမဲ့ Community တိုင်းလူပွဲမှာပြည်သက်တွေပါဝင်ဖို့ကြိုးပမ်းနေပြီဖြစ်ပါတယ် Premier League နဲ့ FA ကတာဝန်ရှိသူတွေကပြည်သက် 9000 ကျော်ဆက်ဝင်တဲ့ Wembley ကွင်းကြီးထဲမှာပြည်သက်ကအနည်းဆုံး 1000 လောက်ထိရရှိအောင်ကြိုးပမ်းလျက်ရှိနေပြီး Britain အစိုးရကိုတောင်းဆိုမှုပြုလုပ်ထားတယ်လို့ဆိုတာပါလက်ရှိမှာတော့ပြင်သစ်ဖလားဘောလုံးပွဲတွေမှာပြည်သက် 9000 စီဝင်ရောက်ကြည့်ရှုခဲ့တာတွေကို Britain အစိုးရကိုတင်ပြထားပြီးနောက် Community တိုင်းမှာလည်းပြည်သက်တွေပါဝင်ခွင့်ရအောင်တောင်းဆိုမှုတွေပြုလုပ်ဖွယ်ရှိတယ်လို့ဆိုတာပါလာမယ့်ရာသီသစ်ရဲ့ Community တိုင်းလူပွဲကိုတော့ August လ 29 ရက်နေ့မှာလန်ဒန်မြို့က Wembley ကွင်းကြီးထဲမှာကျင်းပမှာဖြစ်ပြီး Premier League က Champion လီဗာပူးနဲ့ FA က Champion Arsenal အသင်းတို့ရှင်ပြိုင်ကြမှာလည်းဖြစ်ပါတယ်Arsenal အသင်းရဲ့တိုက်စစ်မှု Pierre Emerick Aubameyang ကတော့ FA Cup ဘောလုံးပွဲမှာခြေစွမ်းပြခိုးသွင်းနိုင်ခဲ့ပြီးနောက်စံချိန်ကောင်းမှတ်တမ်းတွေကိုဝင်လာခဲ့ပြီဖြစ်ပါတယ်။ Arsenal ရဲ့တိုက်စစ်မှု Aubameyang က Semi-final မှာ Manchester City ကို2ဂိုးဘောလုံးပွဲမှာ Chelsea ကို2ဂိုးသွင်းနိုင်ခဲ့ပြီးနောက် FA Cup သမိုင်းတစ်လျှောက် Semi-final နဲ့ Final ပွဲတွေမှာ2ဂိုးစီသွင်းနိုင်တဲ့ဒုတိယမြောက်ကစားမှာဖြစ်လာတာပါ1985-86 ရာသီတုန်းကတော့လီဗာပူးအသင်းရဲ့နာမည်ကျော်တိုက်စစ်မှုဟောင်း Ivan Rush ကအဲ့လိုမျိုးစံချိန်ရခဲ့ပြီး Semi-final နဲ့Final မှာ2ဂိုးစီသွင်းခဲ့တာပါလီဗာပူးရဲ့တိုက်စစ်မှုကြီး Ivan Rush က Semi-final မှာ Southampton ကို2ဂိုးသွင်းခဲ့ပြီး Final မှာ Everton ကို2ဂိုးသွင်းခဲ့ပြီးနောက် Aubameyang ကအဲ့လိုမျိုးစွမ်းဆောင်နိုင်ခဲ့တာလည်းဖြစ်ပါတယ် Aubameyang အတွက်တော့အာဖရိကကစားမတွေတဲ့အသင်းကောင်းဆောင်တွေနဲ့ FA ဖလားကိုကင်မြောက်ခွင့်ရတဲ့ပထမဆုံးအာဖရိကကစားမအဖြစ်မှတ်တမ်းဝင်လာပါတယ်တခါလာဇီယိုအသင်းကလည်း Real Madrid ကလူငယ်ကစားမဘော်ယာမော်ရိုယယ်ကိုခေါ်ယူဖို့နီးစပ်သွားခဲ့ပြီဖြစ်ပါတယ်23နှစ်အရွယ်ရှိတဲ့တိုက်စစ်မှုကတော့ပြီးခဲ့တဲ့ရာသီကလာလီဂါကလပ်လီဗန်တေးမှာအငှားသွားကစားခဲ့ပြီးမှလာဇီယိုကခေါ်ယူဖို့ကြိုးပမ်းလာတာပါပိန်သတင်းစာမာကာရဲ့ဖော်ပြချက်အရအဲ့ဒီလူငယ်ကစားမကို Real ဘက်ကယူရို23သန်းနဲ့ရောင်းချဖို့ပြင်ဆင်နေပြီးလာဇီယိုအသင်းကလည်းပေးမယ်ဆိုပြီးသဘောတူညီမှုရထားတယ်လို့ဆိုတာပါဘာဆိုနာသင်းရဲ့ကွင်းလက်ကစားမ Ivan Rakitic ကတော့သူ့ရဲ့ကလပ်ဟောင်းစဗီယာကိုပြောင်းဖို့နီးစပ်သွားခဲ့ပြီဖြစ်ပါတယ် Rakitic ကိုယ်တိုင်ကစပိန်လာလီဂါမှာဆက်ရှိနေပြီးသူ့ရဲ့ကလပ်ဟောင်းစဗီယာကိုသာရွေးချယ်ဖို့ဆုံးဖြတ်ခဲ့တာပါစဗီယာအသင်းကတော့32နှစ်အရွယ်ရှိတဲ့ Rakitic ကိုပြန်လည်ခေါ်ယူဖို့ယူရို12သန်းနဲ့ကမ်းလှမ်းမှုကိုဘာဆိုနာဘက်ကလက်ခံသွားဖို့ရှိနေတာပါဘာဆိုနာသင်းရဲ့အဓိကကစားမ2ဦးကလည်းချန်ပီယံလိပွဲစဉ်တွေမတိုင်မီပြန်လည်ပါဝင်လာပွဲရှိနေပါတယ်ဘာဆိုနာကအဓိကကစားမတွေဖြစ်ကြတဲ့တိုက်စစ်မှုအန်ထရန်ဂရီးဇ်မန်နဲ့တောင်မန်ကစားမဒန်ဘေးလီတို့2ဦးကဒဏ်ရာကပြန်လည်သက်သာလာခဲ့ပြီးနောက်လေ့ကျင့်ခန်းတွေဆင်းနေပြီလို့ဆိုတာပါဘာဆိုနာဟာလာမယ့်ဩဂတ်လ10ရက်နေ့မှာတော့နာပိုလီအသင်းနဲ့ချန်ပီယံလိရှုံးထွက်ဒုတိယအကျော်ပွဲစဉ်ကိုကစားဖို့ရှိတာကြောင့်အဲ့ဒီကစားမ2ယောက်ကချန်ပီယံလိမှာပြန်လည်ပါဝင်ဖို့အခွင့်အရေးတွေရှိနေပြီလို့မာကာသတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်အသင်းရဲ့နီးပြမိုရီစီယိုဆာရီကတော့ရိုမာကို3ဂိုးတဂိုးနဲ့ရှုံးခဲ့တဲ့ပွဲပြီးကလပ်အသင်းရဲ့အိမ်ကွင်းပွဲလေးဆက်ဆက်ရှုံးပွဲမရှိစံချိန်ပြတ်သွားခဲ့ပြီဖြစ်ပါတယ်ဆာရီကတော့သူ့အနေနဲ့အဲ့ဒီရှုံးပွဲကဘာဖီအားမှမရှိခဲ့ဘူးလို့ဆိုခဲ့ပေမဲ့ခုနှစ်ဆက်တိုက်မပေးချန်ပီယံဖြစ်တဲ့ဂျူဗန်တက်စ်အတွက်တော့ပထမဆုံးချိန်ဒုတိယနေရာကအသင်းနဲ့တမတ်အကွာမှာချန်ပီယံဖြစ်ခဲ့တာပါဂျူဗန်တက်စ်ကဥက္ကဋ္ဌကိုတိုင်ကတော့မိုရီစီယိုဆာရီဟာလာမယ့်ရာသီမှာဂျူဗန်တက်စ်အသင်းမှာပဲဆက်ရှိမယ်လို့ပြောထားပေမဲ့ဆာရီရဲ့အသင်းကဒီနေ့ရာသီစီးရီးမှာ9ပွဲထိရှုံးခဲ့တာလည်းဖြစ်ပါတယ်စီးရီးကလပ်အင်တာမီလန်အသင်းကလည်းမန်ချက်စတာယူနိုက်တက်ကခေါ်ယူဖို့ကြိုးပမ်းနေတဲ့သူတို့ရဲ့နောက်ခံလူမီလန်ရှက်ခရီနီယာကိုလိုချင်တော့ကစားသမား2ယောက်အလိုက်ပေးရမယ်လို့တောင်းဆိုမှုတွေပြုလုပ်လိုက်ပြီဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကစီးရီးရဲ့နောက်ခံလူကိုလိုအပ်နေခြင်းအင်တာမီလန်အသင်းကတော့အလက်စစ်ဆန်ချက်ကိုအပိသက်ခေါ်ယူနေတာကြောင့်ရှက်ခရီနီယာနဲ့အလဲထက်ပြုလုပ်ဖို့တောင်းဆိုရမှာနောက်ခံလူစမောလင်းကိုပါထည့်ပေးရမှာဖြစ်ပြီးအပိုပြောင်းရွှေ့ခြင်းတွေနဲ့ပေါင်15သန်းကိုပါပေးရမယ်လို့တောင်းဆိုခဲ့တာပါယူနိုက်တက်ဟာဘရူနိုဖာနန်ဒက်စ်ကိုခေါ်ယူခဲ့စဉ်ပုံစံတိုင်းဂျေဒန်ဆန်ချိုကိုခေါ်ယူဖို့ဂျိုးပန်နေပါတယ်ဘရူနိုဖာနန်ဒက်စ်ကိုတော့ပြီးခဲ့တဲ့ဇန်နဝါရီလကပေါင်69သန်းနဲ့ခေါ်ယူခဲ့တုန်းကငွေသားပေါင်48သန်းသာအရင်ပေးချေခဲ့ရပြီး22သန်းကိုတော့အပိုစုချင်းငွေပေးချေခဲ့ရတာပါယူနိုက်တက်ကလက်ရှိမှာတော့ပေါင်တန်း120တန်နဲ့ဆန်ချိုကိုအဲ့ဒီလိုပုံစံမျိုးနဲ့ခေါ်ယူဖို့ဂျိုးပန်နေတယ်လို့ဆိုတာပါဒေလီမေရဲ့အဆိုအရဘရီရှာဒေါ့မန်ကဆန်ချိုအတွက်ငွေသားများစွာရရှိလိုပြီးမှကြံငွေအနှဲငယ်လိုသာအပိုစုချင်းငွေပေးလက်ခံဖို့သာအလိုရှိတယ်လို့တုံ့ပြန်ထား
တယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ကတော့ချယ်ဆီရဲ့လူငယ်ကစားမခေါ်လန်ဟတ်ဆန်အဒွိုင်းကိုခေါ်ယူဖို့စိတ်ဝင်စားတယ်လို့သတင်းတွေမှာဖော်ပြလာပါတယ်ချယ်ဆီနဲ့ပြီးခဲ့တဲ့ရာသီကမှ2024ခုနှစ်ထိစာချုပ်သစ်ချုပ်ဆိုထားသူဖြစ်ပြီးတစ်ပတ်ကိုပေါင်3,200,000ကျော်ထိရရှိနေသူပါလမ်ဘတ်ရဲ့အသင်းမှာပုံမှန်ကစားခွင့်ပျောက်ဆုံးနေတဲ့ဟတ်ဆန်ဒွိုင်းကသူ့အနေနဲ့ကလပ်သင်းကထွက်ခွာဖို့စဉ်းစားနေကြောင်းထုတ်ဖော်ပြောကြားခဲ့ပြီးနောက်ယူနိုက်တက်ကသူ့ကိုခေါ်ယူချင်နေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကဂျေဒန်ဆန်ချိုကိုခေါ်ယူဖို့အဆင်မပြေပါကဟတ်ဆန်ဒွိုင်းကိုခေါ်ယူဖို့စဉ်းစားနေတာလည်းဖြစ်ပါတယ်အာဆနယ်သင်းကတော့ပရီးမီယာလိဂ်ကတန်းဆင်းသွားပြီဖြစ်တဲ့ဝတ်ဖို့ရဲ့ကစားမနှစ်ယောက်ကိုခေါ်ယူဖို့ပြစ်မှတ်ထားလာပြီဖြစ်ပါတယ်အာဆနယ်သင်းကဝတ်ဖို့ရဲ့ကွင်းလယ်ကစားမတခိုရီနဲ့တောင်မန်ကစားမမိုင်လာဆိုင်တို့တို့ကိုခေါ်ယူဖို့စောင့်ကြည့်နေတာပါ29နှစ်ရွယ်ရှိတဲ့တခိုရီကတော့ပေါင်40လောက်ထိတန်ကြေးရှိသူဖြစ်ပြီးမိုင်လာဆာကပေါင်35သန်းနဲ့40ကြားရှိတယ်လို့ဆိုတာပါအာဆနယ်ရဲ့နီးပြအာထက်တာကိုတိုင်က FA ကပ်မှာချန်ပီယံဖြစ်ခဲ့ပြီးနောက်ကလပ်သင်းအတွက်ကစားမသစ်တွေကိုခေါ်ယူပေးရမယ်လို့တောင်းဆိုမှုတွေပြုလုပ်ထားတာကြောင့်ဝတ်ဖို့ရဲ့ကစားမတွေကိုအလိုရှိနေတာလည်းဖြစ်ပါတယ်အာဆနယ်ဟာအားနည်းနေတဲ့ခံစစ်ပိုင်းအတွက်လာလီဂါကစဗီယာရဲ့နောက်ခံလူဒီယေဂိုကားလော့စ်ကိုလည်းခေါ်ယူဖို့ကြိုးပမ်းနေပါတယ် Telegraph သတင်းစာရဲ့ဖော်ပြချက်အရနီးပြမီကယ်အာတတာကိုတိုင်က29နှစ်အရွယ်ရှိတဲ့လာလီဂါထိပ်တန်းနောက်ခံလူကိုရခေါ်ယူဖို့ကြိုးပမ်းနေချိန်ရီယယ်မက်ဒရစ်ဘာစီလိုနာလီဗာပူးနဲ့မန်စီးတီးတို့နဲ့အပြိုင်ရယူရပွဲရှိတာပါစဗီယာကတော့သူတို့ရဲ့နောက်ခံလူကိုယူရို83သန်းထိရော်ကြေးစာချုပ်ချုပ်ဆိုထားပေမဲ့အာဆနယ်သင်းကထိပ်တန်းကလပ်တွေကိုကြောပြီးခေါ်ယူနိုင်ဖို့မျှော်လင့်နေဆဲဖြစ်ပြီးကစားမရဲ့အေဂျင့်ဖြစ်သူကိုဆက်သွယ်မှုတွေပြုလုပ်နေတယ်လို့ဆိုပါတယ်ချယ်ဆီသင်းကတော့ဘန်လီရဲ့ဂိုးသမားနိပုတ်ကိုပေါင်50လောက်နဲ့ခေါ်ယူဖို့စတင်ကမ်းလှမ်းမှုပြုလုပ်လိုက်ပြီဖြစ်ပါတယ်ဗြိတိန်ထုတ် Daily Star ရဲ့ဖော်ပြချက်အရချယ်ဆီဘက်ကဘန်လီကနေရောင်းချဖို့မရှိဘူးလို့ကြေညာထားတဲ့အင်္ဂလန်ဂိုးသမားကိုအလိုရှိနေပြီးလမ်ဘတ်ကိုတိုင်ကကလပ်သင်းကိုတောင်းဆိုထားတာပါလက်ရှိမှာတော့ပထမဂိုးသမားဖြစ်တဲ့ကပ်ပါရီဇာဘလာဂါကိုရောင်းချဖို့ပြင်ဆင်နေပြီးအဲ့ဒီကရောင်းချရတဲ့ငွေနဲ့ပေါင်50သုံးပြီးနစ်ပုတ်ကိုခေါ်ယူဖို့ကြိုးပမ်းနေတာပါဘန်လီကတော့28နှစ်အရွယ်ရှိတဲ့သူတို့ရဲ့ဂိုးသမားကိုဘယ်စည်းနဲ့မှရောင်းချမှာမဟုတ်ဘူးလို့ဆိုထားပေမဲ့ချယ်ဆီရဲ့သတင်းတွေကိုတော့ပြန်လည်တုံ့ပြန်ထားခြင်းမရှိသေးတာတွေ့ရပါတယ်ချယ်ဆီရဲ့အဓိကကစားမ3ဦးကတော့ FA ကပ်ပွဲမှာရခဲ့တဲ့ဒဏ်ရာကြောင့်ချန်ပီယံလိပွဲစဉ်တွေကိုလွဲချော်တော့မှာဖြစ်ပါတယ်အာဆနယ်ကိုရှုံးခဲ့တဲ့ပွဲအတွင်းအသင်းကောင်းဆောင်နောက်ခံလူအက်စကူလေတာတောင်မန်ကစားမခရစ်စတန်ပလစ်စစ်နဲ့ဖက်ဒရိုတို့2ဦးကဒဏ်ရာအသီးသီးရရှိသွားခဲ့တာကြောင့်ဘိုင်မြူနစ်နဲ့ကစားမဲ့ချန်ပီယံလိဒုတိယအကျော်ပွဲကိုလွဲချော်ဖို့ရှိနေတာပါဒါအပြင်ဝါရင်တောင်မန်ကစားမဝီလီယံနဲ့ကန်တေတို့2ဦးရဲ့ကြန့်ခိုင်မှုကိုလည်းစောင့်ကြည့်နေရဆဲဖြစ်လို့ချယ်ဆီကမြူနစ်ကိုအင်အားလျော့နေစွာသွားရောက်ရှင်ပြန်ရဖို့ရှိနေတာပါလီဗာပူးသင်းရဲ့နာမည်ကျော်ကစားမဟောင်းဟာရီကီဝဲကတော့အင်္ဂလန်ပထမတန်းကလပ်အိုဟန်သင်းရဲ့နီးပြဖြစ်ခန့်အပ်လိုက်ပြီဖြစ်ပါတယ်။လီဝမ်ပြန်ပွဲမှာဝင်ရောက်ရှင်ပြိုင်နေတဲ့အိုဟန်ကဟာရီကီဝဲလိုအတွေ့အကြုံရှိတဲ့လူငယ်နီးပြတစ်ယောက်ကိုခန့်အပ်ဖို့သဘောတူညီမှုရခဲ့ပြီးနောက်နှစ်စာချုပ်ချုပ်ဆိုခဲ့တာလည်းဖြစ်ပါတယ်။ဩစတြေးလျတောင်မန်ကစားမကအင်္ဂလန်ကလီဒူကလပ်တွေဖြစ်ကြတဲ့ခလော်လီတောင်နဲ့နော့ကောင်တီအသင်းတွေမှာနီးပြခဲ့မှုတာဖြစ်ပြီးမန်ချက်စတာအခြေစိုက်ကလပ်အိုဟန်ကိုကင်တွယ်တော့မှလည်းဖြစ်ပါတယ်။မန်ချက်စတာစီးတီးရဲ့နောက်ခံလူအဲရစ်ဂါစီယာကတော့သူ့ရဲ့ကလပ်ဟောင်းကိုပြန်သွားဖို့စဉ်းစားနေတယ်လို့ဆိုပါတယ်19နှစ်အရွယ်ရှိတဲ့လူငယ်နောက်ခံလူကလာမာစီယာအကယ်ဒမီထွက်ကစားမတူဖြစ်ပြီး2019ခုနှစ်တုန်းကဘာစီလိုနာကထွက်ခွာပြီးမန်စီးတီးကိုပြောင်းရွှေ့ခဲ့တာပါဘာစီလိုနာအသင်းကတော့သူတို့ရဲ့လူငယ်ကစားမကိုယူရို16သန်းလောက်နဲ့ပြန်ခေါ်ဖို့ကားလမ်းမှုတွေပြုလုပ်ထားသလိုအဲရစ်ဂါစီယာကိုယ်တိုင်ကလည်း2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့သူ့ရဲ့အနာဂတ်ကိုဆုံးဖြတ်ဖို့ဆောင်ဆိုင်နေတယ်လို့ဆိုတာပါစပိန်သတင်းသားရဲ့ဖော်ပြချက်အရစပိန်နိုင်ငံမှာမိသားစုချန်ရှိနေသေးတဲ့အဲရစ်ဂါစီယာကအင်္ဂလန်ကိုစွန့်ခွာပြီးလာလီဂါကိုပြောင်းရွှေ့ဖို့စီစဉ်နေသလိုဘာစီလိုနာကိုပဲရွေးချယ်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ထော်တနမ်ဟော့စပါရဲ့နီးပြဂျိုဆေမော်ညိုကတော့ FA ကပ်မှာအာဆနယ်ဘိုဆွဲသွားခဲ့ပြီးနောက်ယူရိုပါလိပြိုင်ပွဲကိုခြေစပွဲဝင်ရတော့မဲ့သူ့အသင်းကြောင့်လူဖြည့်တင်းဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်ဂျိုဆေရဲ့အသင်းကလာမယ့်ရာသီမှာပွဲစဉ်တွေအများကြီးကန်ရဖို့ရှိတာကြောင့်သူ့အနေနဲ့ကစားမ3ကနေ5ဦးထိဝယ်ယူပေးဖို့ကလပ်အသင်းရဲ့ဥက္ကဋ္ဌဖြစ်သူဒန်နီယယ်လီဗီကိုတောင်းဆိုခဲ့တာလည်းဖြစ်ပါတယ်ထော်တနမ်ဟော့စပါအသင်းရဲ့တိုက်စစ်မှုဟာရီကိန်းကတော့ဒီနေ့နွေရာသီမှာသူတို့အသင်းတွေနဲ့ထိပ်တန်းဆင်းရှိတဲ့ကစားမအနည်းဆုံး2ယောက်လောက်ကိုဖြည့်တင်းဖို့လိုအပ်ကြောင်းနဲ့သူတို့ကလပ်အသင်းရဲ့အဓိကရည်ရွယ်ချက်ဖြစ်တဲ့ဥရောပချန်ပီယံလိဝင်ခွင့်နေရာပြန်လည်ရရှိဖို့စ조사ရမယ်လို့အသင်းကိုသတိပေးလိုက်ပါတယ်။စပါရဲ့အဓိကပြိုင်ဘက်အာဆနယ်က FA ကပ်ချန်ပီယံဖြစ်သွားခဲ့လို့ထော်တနမ်ဟော့စပါအသင်းက PR တွေနဲ့ရင်ဆိုင်နေရပေမဲ့စပါအနေနဲ့လာမယ့်ရာသီမှာကလပ်အသင်းသွားနေတဲ့လမ်းကြောင်းတိုင်းအောင်မြင်မှုလမ်းကြောင်းပေါ်ကိုပြန်လည်ရောက်ရှိဖို့လိုအပ်နေကြောင်းနဲ့အသင်းတွေ
နဲ့ငွေထိုက်တင်သွားသုံးသင့်တယ်လို့ Harry Kane ကအကြံပြုပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ